တော့ anonymous ဆိုရဲကောင်လေးအတွက်ကိုပြောပြမယ်ပေါ့နော်အောင်တော်လာမင်းကြီးလဲဒီစကားကိုကြားပါစေလို့ဆုတောင်းလိုက်ပါတယ်နော်ဒီကောင်လေးကစင်စင်ရဲနဲ့သူဝါသနာပါရာကိုသူကကြိုးစားခဲ့တယ်အဲ့တော့သူအခုအရင်အောင်မြင်သွားတဲ့အချိန်မှာအရင်ကိုအံ့ဩဝတယ်တစ်ခါလေကြားလို့ရှိရင်လေသူ့လိုဖြစ်ချင်တယ်မစ္စရိယစိတ်လေးတွေနည်းနည်းပါပါဖြစ်တတ်တယ်ပေါ့နော်အဲ့တော့သူဟာတင်းတပုတ်နဲ့ပောက်သွားတယ်သူတချင်းဟာလွယ်ကူရိုးရှင်းတယ်ပညာသားအရင်ပါတဲ့တချင်းတော့မဟုတ်ဘူးလူနာလေစီတယ်လူများကြိုက်တယ်လိုက်ဆိုလို့လွယ်တယ်တချင်းရဲ့အနှစ်သာရလေးရလဲကောင်းတယ်ပေါ့နော်ဘာပဲဖြစ်ဖြစ်ပေါ့နော်သူရဲ့ဘာပဲဖြစ်ဖြစ်ပေါ့သူရဲ့တချင်းဟာအခုကဘာကြော်သွားတယ် YouTube မှာလည်း तू ကနေရာတနေရာရတော့တဲ့အတွက်ကိုမြန်မာဆိုတာကိုကဘာကအတိမဲ့ပြုတ်သွားပြီအဲ့တော့ तू ကဟိုစကားပြောအစင်မပြေဘူးခလေးဟာ तू လာတဲ့နေပယ်ကြောင့် तू ရှင်တန်တဲ့နေရာတစ်ခုကြောင့် तू စကားပြောတာလေးတွေဟာပညာသားမှာပါတဲ့အတွက်ကိုသူကဟန်ဆောင်ဖုံးကိမပြောတတ်ဘူးပေါ့အဲ့ဒါကြောင့်သူကစကားမှားလေးတွေသူကပြောမိတာဖြစ်တယ်ဘာပဲဖြစ်ဖြစ်ခလေးလေးတယောက်ကဒီလိုအောင်မြင်သွားတဲ့ဆိုလို့ရှိရင်မုရိဒာပွားပြရမှာဖြစ်ပါတယ်ကိုရီအဲလောက်သူ့လောက်တောင်မှဘာမှမဖြစ်ဘူးပေါ့နော်အဲ့တော့ကိုရီကနေပြီးတော့မှသူမှားတာလေးရှိရင်လည်းဝေဖန်ထုတ်ပြမယ်ဟလာဒါပေမဲ့မုရိဒာစိတ်နဲ့ပြောတာပဲဖြစ်ရမယ်နောက်ပြီးတော့တချို့တော်တော်များများအမှုပညာရှင်အကြီးနဲ့နှိုင်းရှင်ပြီးပြောတာတွေလည်းမလုပ်ပါနဲ့ခလေးကိုသူများတကမုံအောင်မလုပ်ပါနဲ့မေခလာဟာမေခလာပဲခိုင်ထူကလည်းခိုင်ထူပဲเนาะဘူဘူဟန်လည်းဘူဘူဟန်ပဲမြင့်မြင့်ခင်ကလည်းမြင့်မြင့်ခင်ပဲမမအေးဟာလည်းမမအေးပဲအဲ့တော့တင်တင်မြရတယ်တင်တင်မြခင်မှာသူလည်းဆရာကြီးပဲသူတို့အဲ့ဒီခေတ်မှာအလောက်ပောက်ဖို့မလွယ်ဘူးအဲ့ဒီခေတ်မှာ YouTube လည်းမရှိဘူး TikTok လည်းမရှိဘူး Facebook လည်းမရှိဘူးနှိုင်းရှင်လို့မရဘူးအခုခေတ်ကကြတော့ဘာမှမဟုတ်တဲ့လူတွေတောင်မှ TikTok မှာတချင်တစ်ပုတ်ဖောက်လိုက်လို့ရှိရင်ပောက်သွားတာများတယ်ပေါ့နော်အဲ့တော့အရင်တော့ကပညာရှင်တွေအရင်တော့ကဂန်ဒဝင်တေဂီတာသမားတွေနဲ့ရှင်းရှင်းပြီးတော့ခလေးကိုနှိုင်းရှင်ပြီးမပြောပါနဲ့သူများခလေးကိုမျက်မှောင်ကျိုးပါလိမ့်မယ်နောက်ခလေးကလည်းအပြင်မှာအင်တာဗျူးတစ်ခါသတိထားပြီးဖြေပါနောက်ပြီးတော့အခုအနားမှာပေါ့နော်မြင်နေရတဲ့လူတွေကတော့ခလေးကိုကတ်မြောင်ပြီးတော့ခလေးကိုရှည်တန်းတင်ပြီးတော့သူတို့နာမည်သူတို့မျက်နှာကိုလူများသိအောင်ဟိုစ조사ကြတယ်ပေါ့နော်မော်လမြိုင်ပွဲဆိုတအားရုပ်ဆိုပါတယ်မော်လမြိုင်ပွဲမှာဒီခလေးရဲ့တချို့နားထောင်နေလို့လာတဲ့လူတွေကိုပရိတ်သတ်ကိုစော်ငါတာဖြစ်ပါတယ်ဗျောင်းဆန်နေတာပဲနော်မိန်းမရှာတွေရောတွေ့သမျှလူတွေရောခုံပေါက်ဆိုနေတဲ့အချိန်မှာခလေးလေးကသူ့တချင်းကိုဟိုညမအစင်ပြအောင်မဆိုးနိုင်တာကိုတွေ့ရတယ်ဒီလိုမျိုးတွေလှုပ်ဖို့မသင့်ပါဘူးเนาะကိုပေါ်ပူလာဖြစ်ချင်လို့ဆိုပြီးဒီခလေးကိုချညင်နေတွေ့ရပါတယ်ခလေးရလည်းတွေ့သမျှပွဲကြီးလက်မခံပါနဲ့ကို့အနာကက်လိုက်လူတွေကလည်းကို့အပေါ်မှာကောင်းချင်မှကောင်းပါပါကို့ကိုချနေမဲ့လူတွေများများနေလိမ့်ပါလိမ့်မယ်เนาะအဲ့တော့ page two တွေလည်းပေါ်နေပါတယ်သတိထားကြပါเนาะလောကမှာကိုဘဝအတိတ်ပဲမယ်อูเปียคาริไตมยานาวเทนกาวซ้องช่องยามามาไม่ชีงาเตียวแท้ท้าไล่ปาเมเมจเตลอกามาโกบวาอดิเปเมอูเปียคาริไตมยาNow dead call so shall ya ba ma shi ba nga tiao the tha lai ba Di ma ji anonymous ka di tchin mae so tat da ma hoh bu khle ti ti li ri ya sa di tchin won taung so da no yauk ja mai ma pho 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 kwa di a ko lo di tchin won chai lu nga tu lai nga do wa di tchin won so kai naသူပဲဆိုတာမဟုတ်ငါတို့လိုက်ဆိုနေတာငါတို့ကတဏီကုံအဲ့ဒါပဲဆိုနေတာအဲ့တော့မကျေနပ်ရင်နေရတချင်းတပုတ်အသစ်ဖွင့်လိုက်တချင်းတပုတ်အသစ်ဆက်လိုက်နေဆိုတာငါတို့အားပေးပေးမယ်ဟုတ်ပြီလားနေလဲ YouTube မှာ follower တွေကိုယ်တန်းတသိန်းထိပြီးငါတို့အားပေးပေးမယ်ငွေကုန်ခံပြီးတော့ဟုတ်လားမစ္စတီးယားစိတ်တွေမများနဲ့လေစူးစားလေစူးစားလေနော်စူးစားရင်အားပေးမယ်နော်ကိုယ်တချင်းရေးလိုက်အောင်သူဆိုတာကိုနားမထောင်ခြင်းစေခြင်းနေရตุ๊ดแท้ตาเลยฉิงกว่าโยเยปะสุปะไปเนาะหอบปี่ล่ะใส่กางกางทาเนาะมุริดาปัวโกနိုင်ငံอ่ะคลีနိုင်ငံจ่อตวาดเซียนตาคลีနေချင်းญาချင်းชันตาวาดบะลောက်เปาะเสียกางเลยโกหลุมะไปมาซ่าย่ะได้คลีดิบัวณีပြီးတော့ชันตาได้คลีดิဖြစ်လာရင်ငါတို့ဝမ်းตายามาလीบาเลငါတို့อ่ะตวาดပြီးတော့ชันตาလာလို့ရှင်ထမင်းလေးတစ်လုံးตวาดจุยไลสีလေးတစ်ပူไปไลဟလာပတ်စံလေး9000ไปไลတောင်းซ้ายင်ဆဲဆူไลခိုးဆိုင်ဝိုင်းရိုက်လိုက်နဲ့နေတော့ဒါမျိုးမှခြေနဲ့တာမလား
เอ้ยสิ่งใดที่ฉันทำบ้างสิไหนบ้างที่คลีดเอามีบ้างสิเนาะใส่ท่าได้ยังก้าวบ้างเลยเนาะตู้โลลูได้ตีบุกระบาดตีบุเนาะปลาลูรวยมั้ยเลยวันตายาเมย์วันตายาเมย์เฮ้กูในเงี้ยกูดูมิวเอ้ยสิ่งใดคลีดเอามีตัวอะไรเก๋เว้ยเราย้ายมัน